ကဲကွင်းမင်းဝင်လူတော့ပြောစားအောင်စေမင်းအဲ့ဒီနေရာဘလို့ဖြစ်ထားတော့ဥစဉ်ကျေကျေပြောကျေကျေတဲ့ဒီနောက်တော့ပြောမပွန့်တပွန့်မပြောနဲ့စီစဉ်ရတော့စီမာပြီးတော့မင်းကျောင်းကနေကွင်းမင်းဘာလို့လိုက်သွားရလဲဘာလို့လိုက်သွားရောသူကဘလို့ဝင်လာရလဲကျောင်းထဲကိုကိုနီလာတော့နေဘလို့လာတော့တော့စီမရှိလို့ဆိုပြီးအေးစီမရှိလို့ဆိုပြီးအာဘလို့အဲ့လိုနောက်ဆုံးဘလို့တော့အဲ့ဒီလိုလိုက်ခဲ့အောင်လို့ခေါ်ရတယ်။လိုက်ခဲ့အောင်ဆိုခေါ်ပြောစင်မင်းကလည်းပတ်စံပေးလိုက်တယ်။လိုက်ခဲ့အောင်လို့ခေါ်ရတော့မင်းလိုက်သွားပြီထား။ဘာဖြစ်လို့ကျောင်းကမိဖို့တဲ့ဆိုင်ကိုမင်းကယူပြလိုက်ရတာ။အခုညီတောင်းတာကျောင်းပေါ်မှာတောင်းတယ်။ဆိုင်ငယ်ကြီးကဟူးကနောက်မှာဘာလို့ဆိုင်ကိုယူပြလိုက်ရတာ။ဟမ်ဘဒုနဲ့စားတယ်အောင်ဒီတုံးရောက်ထဲကတော်မအိနေပဲချစ်ပဲနေတွေ့တော့ပြီးရုံးနေဟာဟိုအလားကလွန်ခဲ့တဲ့9ရက်လောက်ကတွေ့လွန်ခဲ့တဲ့9ရက်လောက်ကဘယ်လိုတွေ့တာဒီနေ့မှညောင်မင်ဝိုင်းမှာသူကထိုင်းနေတာတိုင်းတော့ဟိုသစ်သီးဆယ်တွေကပေါ်ပြီးတော့အုတ်ချုပ်ရေကိုအတတော့သူကအုတ်ချုပ်ရေနဲ့ထိုင်းနေတော့ကြတော့အဲ့ဒါနဲ့သူ့ကိုအုတ်ချုပ်ရေတစ်ခါစကန်ကိုအပ်မယ်တဲ့စကန်အပ်မယ်ရွယ်မဟုတ်ပါဘွာတဲ့ကလေးသနာပါတယ်တဲ့မင်းစကန်မအပ်ပါနဲ့တဲ့ဆိုမင်းဘယ်ကလာတော့ဘာတော့ညာတော့မေးတော့သူကသူ့အမေလည်းမရှိတော့ပါဘူးမွေးကနေကတည်သွားတာပေါ့သူအဖေကတော့၄နှစ်၅နှစ်မှတည်သွားလို့ဦးစင်းတပါးမွေးစားထားတာတကောနိုင်ဝမ်းရမယ်ဆိုလို့တပြည့်တော်တကောနိုင်ဝမ်းရောက်သွားတာအဲဩဂရဆရာတော်ကြီးနဲ့တွေ့ခဲ့ရတယ်သူလိုက်ပို့လို့အဲဩဂရဆရာတော်ကြီးကတော့တကယ်ဩဂရဆိုတာတက္ကနာကဩဂရဆရာတော်ကြီးဩဂရဆရာတော်ကြီးကျောင်း230ဥတ်တာတဲ့အဲဆရာတော်ကြီးအဲဟုတ်ပြီအဲဆရာတော်ကြီးကတွေ့ခဲ့တော့ကဲဦးစင်းနေလာရင်လည်းအကျိုးကြောင်းရှင်းပြပေးပါမယ်ပေါ့နှုတ်ကူပြီးတော့တက္ကမကြီးတနာပါတယ်သူကံလေးလည်းဟွာဖြစ်တာကန်ဆက်တယ်လို့ပဲခေါ်ရမှာပေါ့တဲ့တကယ်လို့ဟွာဖြစ်တယ်ဆိုရင်ထိန်ထားပေးပါဦးတဲ့ဘေးရောက်သွားတယ်ဒုက္ခရောက်သွားမှဆိုရင်ဆရာတော်ကြီးအဲ့လိုပြောလိုက်တာအကြောင်းဦးစင်ဝချင်းဝကိုရင်ဝချင်းဝတဲ့အဲ့နဲ့တော့ကိုရင်တော့မွချင်းတော့ဦးတော့အဲ့ဒါဆိုရင်လည်းဒကမကြီးတို့လိုက်နေမယ်ဆိုရင်ဒကမကြီးထိန်ထားပေးပါဦးနဲ့တော့ကြတယ်ဘေးရောက်သွားရင်ဒုက္ခရောက်သွားမှဆိုရင်ဒီရွယ်လေးဆိုတာဒုက္ခရောက်တတ်တဲ့ကလေးရှိသေးတာတဲ့ပြီးတော့တော့လည်းလို့ကိုသားသမီးလို့ကိုချင်းစာလို့အဲ့ဒါခေါ်ပြီးတော့အညာရိုက်မယ်နှက်မယ်စခန်းပုံမယ်ဘာညာနဲ့ပြစ်နေကြလို့ပြောတော့ညာကိုဒီနေ့အုတ်ချုပ်ရေးလည်းပြောအဲ့ခုနကပြောစခန်းလည်းပြောပြီးမှပြီးတော့ခုဒကမကြီးအိမ်မှာထား9ရက်ရှိပေါ့9ရက်လောက်တော့ရှိတော့ရှိဖြစ်ရှိပြီဖြစ်9ရက်ရှိတော့သူကအဲ့ဒါမို့ပြောရပါတော့ဖေးလည်းမရှိတော့မေးလည်းမရှိတော့မေးလည်းမရှိဘူးမေးလည်းမရှိဘူးအဦးစင်းတပါးမွေးစားထားတာပေါ့အဲ့လမ်းဘေးမှာပေါ့တခေါနိုင်ဝိုင်းရတယ်မွေးစားလိုက်တာလို့ပြောတာပဲသူပြောတာတော့အဲ့နဲ့တပည့်တော်တို့ကအနှက်အဲ့မန္တလေးမြို့တမျိုးပေါ့တောင်းကိုင်းနေသူရဲ့နောက်ကျောင်းရာဇဝင်အနိုင်ကျင့်တယ်ပေါ့ကိုကျောင်းမှာကိုရင်ကဘသူကအနိုင်ကျင့်တော့ကဲပြောအောင်ကျောင်းမှာကိုရင်အကြီးဆုံးဟမ်ဘသူကနိုင်ကျင့်တော့နိုင်ကျင့်တဲ့ကိုရင်ပြောလေမင်းဦးစင်းရောရရလားကျင့်နေဆိုဟမ်ဟမ်ဦးစင်းရရင်ဘလို့ဘာလို့ရိုက်ထားတော့အကြီးရှိလို့ဟမ်အကြီးရှိလို့ဟမ်အကြီးရှိလို့မင်းကကဲစာမရရင်ငါတခါလေးရိုက်တယ်အဲ့မင်းစာရတော့မင်းကရိုက်တယ်လားဟမ်ဟောပြီမင်းဘာလို့ရိုက်တယ်တော့ငါညစ်ပတ်ရင်ငါမရိုက်လားမရိုက်ဘူးလားဟမ်မင်းကောင်းလို့လားမကောင်းလို့လားဟမ်ကိုလည်းကြည့်မိကြောင်းရမင်းမင်းအတွက်လည်းပူရတယ်ငါမှကြောင်းမှဆိုင်ကယ်တော့မရှိဘူးမဝယ်နိုင်လို့သူများစီကလူခံရတယ်။ဟောဒီငါနှစ်တိန်းသုံးတိန်းဆိုင်ကယ်သုံးလေးတိန်းတန်ပေးဝယ်ရလို့ရှိရင်ငါဒီသုံးလေးတိန်းရငါတဲ့နဲ့ဆင်းရဲတူတွေကလူတန်းလို့ရပါတယ်ဆိုပြီးသူများစီကဟုတ်လားဒီသုံးလေးတိန်းကိုကြောင်းမှဆန်အိတ်ဒီစီဒီဝယ်တယ်။ဒါမျိုးတကယ်ဒီနေ့ဘေးဒုက္ခရောက်တဲ့တူတွေဥစဉ်လူတယ်။ဟုတ်လားဆိုင်ကယ်မဝယ်နိုင်လို့တော့မဝယ်နိုင်ရတဲ့နဲ့ဥစဉ်ကအလဟတမဖြစ်နေဘူး။ဟောသူတို့မှလည်းဆိုင်ကယ်တွေပိုးနေပါအဲဆိုင်ကယ်တွေကြုတ်လှူလိုက်ဆန်းဆိုပြီးမှဒါမှမဟုတ်ယူလာတာတကယ်။အညာမွေခွေးမှာခမားနေရဘလို့တွေ့ရတော့။ဒီတော့နေရတိုးတဲ့ကဟိုလွန်ခဲ့တဲ့9ရက်ညနေဆောင်လေးမှာဟိုကဒီတို့ဆိုင်ရှိကိုလာတဲ့ခါကျတော့ဒီတို့ကနေပြီးတော့မလုပ်လာတာတော့လို့ဆိုတော့လူလျံခေါ်လာလို့တဲ့။လူလျံခေါ်လာလို့ဆိုတော့ဘလို့လူလိန်တော့ဘေရွာတော့ပြောစမ်းလို့ဆိုတော့အုံကျော်ဟာတဲ့။အဲ့လူကအုံကျော်ဟာလား။တရားတော့ဒီကဒီကိုစီးတယ်မထားရဘူးအုံကျိုးကနေပြီးတော့တဲ့ဒီကိုလာတဲ့ခါကျတော့ဒီဘာလို့မလို့တော့ဆိုတော့ဟိုကသင်္ကန်းချုပ်ပြီးတော့တဲ့ဒီမှာနေမလို့သင်္ကန်းဆိုတာအဲ့လိုမချုပ်ရဘူးလို့သိခါချရတယ်လို့ဒီကျောင်းထဲသွားလိုက်လို့ကိုတော်လေးတွေအများကြီးရှိတယ်လို့အဲ့လိုလည်းမကြောက်ချင်ဘူးတဲ့အဝတ်စားလေးရှိရင်ပေးပါတယ်အဝတ်စားရှိအောင်ငါလည်းဧည့်တယ်လို့ဈေးလာရောက်ပြီးတော့မပြန်နိုင်တာလို့အဲ့တော့ကျတော့ဒီအဝတ်စားအဆုတ်ပဲရှိတယ်လို့ဆိုတော့ไอ้ตังค์ของตัวติตูชุบไปแล้วกูอยู่ไว้ในเนี่ยไอ้อวสาเว็ดตัวไปกระเดะไอ้ญาติกระเดะอ่ะไอ้ตะขาไปด้้วยไล่ท่าไอ้หลอกไปเปียวอ่ะเนี่ยตะกายเนี่ยยืนด้้วยล่ะตะกมายเนี่ยอยู่ด้้วยตะกายอ่ะตะกายเนี่ยยืนด้้วยครับเค้าเนี่ยด้้วยอยู่เปียว
ဒီတော့ဗာဒီမှာဟိုရုပ်ရုံနဲ့ဖြစ်နေကြ။ဟိုဒီတော့ဘေးရောက်တော့နေဗျ။ဘေးရောက်နေနဲ့ဘာလို့ကလေးတယောက်ကောက်လာတယ်ဗျ။ဘယ်ရရှိနေမှာ၁၂နှစ်လောက်ရှိတယ်တဲ့။အဲ့ဒါဒီတော့သွားကြည့်တယ်။သွားကြည့်တော့ဟိုကျိုးရနေပြီးတော့ခင်းဘေးရလာပါလေးမြန်ပြီးတော့ငေါငိုင်းမေးရမယ်စကမ်းပုံပါပဲ။ဟာစကမ်းတော့ပုံပါနဲ့ဘာလို့ကလေးရှိလာတယ်ရဲ့ကလေးရှိတယ်။ဟိုပြင်ငါဟိုမဟုတ်တယ်မရဘူးလို့စကမ်းပုံမရဘူး။ရဲ့ကိုလာတယ်။အဲ့ဒါလေကွာလို့ဟိုတမင်းတော့ရွေးလိုက်အောင်မလေးကွာလို့မိဘရင်ကိုရေးလိုက်လို့မပုတ်ပါနဲ့ကွာလို့ငါခေါ်လိုက်ပါမယ်မမရဘူးတဲ့အဲ့နဲ့ပြီးတော့အိမ်မြန်ဝါအိမ်မြန်ဝါတော့ပြီးတော့ဒီကအားလုံးနေနေကြဦးနဲ့ငါသွားကြည့်လိုက်မှဆိုမှသွားကြည့်မှရိုးချောင်းပြောပြီးတော့သူကရဲတော်ကိုပြောပြီးတော့မှအိမ်ကိုခေါ်လာအဲ့မှာတပီတော်ကတာသမီးဟိုသဘောထားပြီးတော့မေဒီမန်နေချင်တဲ့ဘက်သူနေအဲ့မိသားတွေပေါ်လာတယ်အားလုံးပေါ်လာမှာပေါ်လာတော့ဘာဘူးတဲ့အမေရတဲ့မိလူရဲ့ဇေဝရဲတဲ့ခင်ဗျာตาเลนี่ดาลออกมาเยอะอลนจนตอกแล้วตีว่าเลยตัวอันนั้นပြောတာဗျာอืมพี่รอแล้วแกไปจ้างอ่ะรู้หนูรอตะคนไหนปัดวายอย่างยောက်ติเลยพี่รอโหลดิมันเนี่ยอู้เลยอ่ะตีพี่รออืมตะคนไหนปัดวายอย่างปัดยาพี่รอบอดี้ชวยจ้องอยู่แล้วจ้องยောက်တယ်อืมอาจารย์มาเสียรอเนี่ยတွေ့တော့じゃเสียรอ तू จ้องไม่รู้ဆိုยังပြောเลยครับอาจารย์ပြောให้แล้วพี่รออ่ะตะเบเจ้ามาไม่รู้ตัวพี่รอจ้องมองหนูไล่เสียอืมจ้องดูพี่รอจ้องพี่รอมองดูအင်းကြီးတရားလားအင်းကြီးတရားပြောသားပါရဲ့ကြောင်ငေးကြီးတာငေးကြီးတာကြောင်ကိုပြောလိုက်ကြငေးပြေတာငေးကြီးတာတော့တကွန်နိုင်မှာတော့တကွန်နိုင်မှာဆိုလို့ဒီအဲ့ဒီတော့တကွန်နိုင်ကြောင်နဲ့ရောက်တယ်အဲ့ဒီအင်းကြီးတရားပဲရှိတာအဲ့အင်းကြီးတရားကြောင်လည်းတပြောလို့ရောက်ခဲ့တာပဲအဲ့ဒီပြောရကြောင်အကုန်လိုက်ဆုံးသန်းတာမတွေ့ခဲ့ဘူးနောက်ပိုင်းအခုတပြောကိုဇေယျနာမနက်ကမှသူမိမကြီးတရားကအဲ့ကိုင်းလေးနဲ့ဒီရောက်လာတာမေးတော့ကြတိလာဆိုတိဘူးပြောတာဗျာဘာမှတိဘူးကြည့်လေရအောင်လားဘာလို့ရအောင်လဲသကိုမှန်ရလို့သူကပြောရလို့မှခဏနေတော့ဥစဉ်တို့ကြွလာတယ်ဗျအာမောကဘယ်ရောက်သကိုမှန်ရဒီကိုရင်းရတာအားရရတယ်မေးဟုတ်လားဆိုတော့ဟုတ်တယ်သူ့ကိုမမဟုတ်ဘူးကြီးပြောတာဘလို့မေးမေးအဲ့မေးမရဘူးဥစဉ်နဲ့တွေ့မှမေးရမေးတော့ကိုမရဘာလို့လင်ရဘလို့မမေးမေးမေးသေးတာဟုတ်လို့လားဟမ်ဘိုးပြောတော့သေးတာဆိုမီးတွင်နဲ့မေးဖေရောသေးပြီလားကဲဟမ်မတော်တော့သေးသင်းသွင်းသွင်းနေပါလေ။ဟမ်ခါတယောက်နဲ့တွေ့နောက်တယောက်နဲ့တွေ့ရင်သေးပြီလုံးနေလုံးဟမ်မသေးဘဲနဲ့ဘာလို့သေးတယ်ပြောတော့ဟမ်ဘာလို့မင်းအိမ်ကိုမကတ်ထွက်သွားမင်းအကွင့်ကိုပြန်မလာဟမ်မင်းကြောင့်ငါကြောင့်ဆိုင်ကလေးခုမရှိဘူးတင်းတည်လာဆိုတော့မင်းရှာလိုက်တဲ့ဟာလည်းငါမပတ်ရှာနေရတာရဲစခန်းတိုင်နေဆိုတော့ဒီချိန်မှာဘယ်ရဲမှမရှာနိုင်ဘူးဘယ်ရဲမှလည်းဒီအတေဖောက်မလုံနိုင်ဘူးဒါပဲနဲ့ဥစဉ်တို့ကအမှုကဖွင့်ထားရမှာဒီကြားထဲမှာဘာဖြစ်လို့ဥစဉ်ကွယ်ကွင်းပြောက်တော့လာမတိုင်တာတော့ ਨੇ စကားရှိတယ်ဟုတ်လားအမှုကကိုယ့်ဘက်ကိုပြန်ပတ်နိုင်သွားတယ်အဲဆိုင်ကယ်ပြောက်ရင်ပြောက်တယ်ပါဆိုဥစဉ်တို့တော့တိုင်ပြီရှာတာကတော့ဥစဉ်ဇက်တိုက်စုံစမ်းခိုင်းနေတာအကလေးတွေလွှတ်လိုက်ဆိုင်ကညံ့ညက်ကြည့်တော့အောင်ပါကိုရင်ခိုးရတယ်ဆိုပြီးမှအခုလက်ခံရဆိုလို့အမတို့ကရောက်တခုတ်ပါခင်ဗျားဖြစ်မှာတင်ပါဗျာအဲတခုတ်လက်ခံတာမဟုတ်ဘူးခဲ့ပေါ်သွားပါလေဆိုပြီးတော့တော်သေးတယ်နားလေခင်ဗျာအခန်းနဲ့ကြောက်ကြတာနေရင်းနေပါလေလာသေးတယ်သူစစ်သွားသေးစစ်သွားပြီးတော်တော်ကိုစစ်ဆေးပြီးတော့မေးမြန်းတာမေးလို့စစ်တော်မင်းဘာပြောနေရင်းလည်းအတိုင်းပြောတာပဲနေရင်းလည်းအတိုင်းပြောတာပဲမင်းရဲပါကိုမင်းလိန်လိုက်တာပေါ့ရဲကိုရအောင်လိန်နေဟုတ်လားဒီလိုလိုတော့ပြောနေရဲပါကိုမင်းရဲပါကိုလိန်လိုက်တာပါအလေးစတန်လက်မှနေတော့လေတော့ရဲအင်ဖော်မာတဲ့တခိုးတွေကိုသူဖတ်ဖန်ပေးရပဲရဲတွေနေပေါ့ပြီမိတော်နေရတာအဲ့ကျုပ်စီခေါ်လာတော့ငငယ်ပဲရှိသေးတာဟောငငယ်မကတော့ဘောကျုပ်စီရောက်တာကတနစ်ကျော်ပါတနစ်ကျော်တော့ရှင်းနစ်တဲ့ငါးစီကရှင်းနစ်တဲ့ဒီတော့တော့ပြောတာရှင်းနေဆိုတော့လို့မင်းက9နှစ်သားလားဆိုမင်းခု23နှစ်ပေါ့မှားချတာ9နှစ်သားလောက်ကဦးစင်းကခေါ်သွားတာတဲ့မင်း9နှစ်သားလောက်ကခေါ်တာဆိုမင်းပြောတော့ခုတပည့်တော်တရားဆိုအဲ့လိုလေးထွက်သွားပြီမဟုတ်လားဆိုကျုပ်ကခုပြန်ခေါ်သွားရမှာပေါ့နော်ဒကမကြီးခင်ဗျားလာပေါ်မှာပြီးတော့ခင်ဗျားတို့ခေါ်ထားအောင်မလားမခေါ်ထားတော့ဘူးခင်ဗျာအဲ့လိုလိုက်တဲ့ညမှာတော့လိုက်တဲ့ညမှာပြီးတော့ခေါ်မထားဘူးတနာလို့ပြန်ရတယ်ပါခင်ဗျာကျုပ်ကလည်းသူ့မိဘကြီးခုစခန့်ခေါ်သွားအောင်မလားဟုတ်ကဲ့ပြ။စခန်းမှာအမှုပေးအောင်မယ်။ပြန်တွေ့ပါရဆွဲကြောင်း။ဟုတ်တယ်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 ။အဲ့ဒီလာမယ်။ဆိုင်ကျန်ရတဲ့ဒီတော့ဒီတော့လည်းမွေးချင်တော်တော်သာသမီတွေလည်းဆိုင်ကျန်ရတာတရားအောင်မှမပါဘူး။
ยงเปลี่ยนอะไรเลยยงเปลี่ยนอะไรยอดจะถ้าเจ้าหน้าที่ไม่เปลี่ยนจะถ้ายงเปลี่ยนอะไรอะไรทุกปีเด็ดนะน่ารู้ดูอยู่แต่ยอดชอบเท่าที่แต่ยอดก็ยังมาพิยายงมาแต่ยอดก็กันยันน่ะกันยันน่ะดีเย็นสิวันนี้ก้าดีเย็นสิเจ้าก็วุ้มก้าใส่ใจเลยยอดก็ยงเปลี่ยนมาพิยายงมาเจ้ามาแล้วก็มาดูเจ้าวายสูเลยอะเข้ามาอุ้ยเนี่ยอ๋อเขาลงมาอย่างลงมาเกลี่ยดีมากูเองเนี่ยมันจะทำการขอบิดดูเดล่ะ กูเองเนี่ยแม่อันเดียบีเดล่าสุดด้วยมึงมาสอนเลยซาวน์แล้วก็ล่ะทศวรรษพี่โอเคเลยเว้ยว่าล่ะเซฟีอันนั้นเลยมันนั่นไม่จีบไว้สุดแต่ยาวมึงพูนอะไรเซฟีมันเนี่ยโอ้ล่ะจะมึงพูนอะไรเซฟีมันเนี่ยมันเด้งงูจีเนี่ยไล่ไปมั้ยกูจีอะไรที่ลูกเกลี่ยจะเราใครสาจีเนี่ยจีเชียร์เลยเออจะช่วยมีหรือไม่กางเกงเนี่ยด้วยยาวดาบฮะอืมถ้าลูกลงสุดจะช่วยใครสาระ อ่าเด็กมาเยอะจ้าไอ้เจ้าก็ไอ้เด็กเชิดด้วยนะเซฟีมาไปด้วยนะเซฟีมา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 
လိုပါဥစဉ်ပေါက်ဆေးပြီလာဝတယ်ပေါက်ကတော့ဆေးပြီလာပါကျုပ်မှကလေးလိုက်ရှားနေရတာဟုတ်တယ်အဲအဲ့ဒါမျိုးဘာဖြစ်လို့လဲဆိုကိုရင်ုံမဲ့တက်ပလိုက်ပြီလားထိုင်ကြရတစားကန်ပေါ်မှာဆိုလှုပ်ပလိုက်ပြီလားအဲ့လိုအတွေ့မျိုးနဲ့အဲ့ဒါတကယ်လို့များအဲ့ဒီလူကများလမ်းပန်ဟုတ်ပြီလားတောက်တိုင်းလူတေတာရေးမကြည့်ဘူးအမှုကအကြောင်းပြန်ပါအောင်ဟုတ်ပဲအဲ့လိုမျိုးကလေးငကြည့်လောက်ရတယ်အဲ့ဦးသိကြောင်းပါမယ်ဘာလဲလိုအပ်တယ်လို့ပြောဟမ်ကြောင်းမှာဘာလဲလိုအပ်တယ်ဟမ်သင်္ကန်းဆိုလဲအကောင်းစားကွာဖက်နှက်ဆိုလဲမင်းတို့မျိုးမျိုးခဏခဏဖျောက်တာစီးဟောလာခုနဆုံးကတ်ထားတဲ့ပုံကြည့်လိုက်တာနဲ့ဆရာတော်ရဲ့တတိတော်တို့ဆိုတော်တော်လေးကိုတည်သွားပါဟမ်ဆင်းဝိုင်းဆိုတဲ့ဓမ္မအကြီးတန်းဆရာဖုန်ကြီးကြီးတွေကြောင်းမှာအကြောင်းကြီးတောင်အဲ့လိုမနေနိုင်ဟမ်အခုကိုတော်လေးတွေတောင်းကြော်တာဝင်ထားတဲ့တတိတော်တို့နေရာဆင်းရဲတယ်လေဟမ်ဆရာတော်ကအခုရင်တပါးဆိုရင်သင်္ကန်းကိုနှစ်နှစ်နေလို့တလုံးမရှိဘူးဒီဘက်ဒီမှာရှူတဲ့လူတရားပေါ်တာတကယ်မတင်ကန်းဆိုလဲအဝါလေဂျပန်မှာတင်ကောင်းသားတွေဆရာတော်တွေကိုပြင်လိုက်ပြီဆိုရင်ကိုတော်တွေပါပြင်တာဒီဘက်ကဟာဒီတွေပါအဲ့ဒါဥစ္စာပြန်ခေါ်ရတော့ပါနောက်တစ်ခါဆရာတမဆရာဓမ္မဆရာဟင်းဒုက္ခနဲ့ဇခန့်တော်သွားအောင်ပါဘုသင်္ကန်းလေးကိုယူသွားအောင်အဲ့ဒီတော့ပြန်လာလို့နဲ့အများကြီးကိုသမီးကျွေးတော့ကြတော့တို့ဖေးသွားသွားတယ်ခမကြီးတဲ့အတိုင်းဥစဉ်ရဲတယ်ပြန်လက်ခံပြီးတော့ရုပ်ကလည်းလက်မခံရတော့လေညာနဲ့ကိုရင်မှချော့ခေါ်ပန်းပြီးရောဒီလိုကကြတာပြန်လာနိုးနဲ့ပေါ့ဩအင်းကြီးကလည်းအစုပ်လုံးကြီးလည်းအစုပ်ပြေးလိုက်ရတာငါမှမှ၃၀ရှိလို့အစုပ်ပြေးလိုက်တာပြန်လာလို့အဲ့ဒါအစုပ်လို့ချင်းသူ့ဘာလေးသူ့ဝေးအောင်ပြီးတော့အဲ့ဒါလေးမှနေစဉ်ကြည့်နေတာအဲ့ဒီတင်သေးတဲ့ပေါ့မဲအရွယ်ရလက်မရောက်တော့ရွယ်ရောက်ရင်ငါတက်ထက်ပို့ပလိုက်ပါမယ်ဟုတ်တယ်ဆက်တက်တက်ပို့ပြရအောင်အဲ့ဒါတော့တိုင်းပြည်အတွက်တေမထူးနေမထူးနေမယ်တေလည်းအကြောင်းမရှိဘူးတေလည်းမြိုက်ဆိုလို့ပဲမဲနေရခုဟာဒေးဆက်တလန်ပါဆိုတာအတူတူအုပ်စုလေးတွေကမှရှိရနေလိုက်ထွက်ကားကြီးနဲ့ဆိုပစ္စည်းတွေမိုက်ခိုးပြီကိုယ်တို့လောရတယ်အဖေ့ Facebook ကဖန်တိုင်းရဲတွေကိုယ်တိုင်းစင်ဖန်တာဒီရဲလေးတွေခိုင်းစားတာအင်းဒေးသွားပေါက်တယ်ဒေးသွားပို့မသိတော့ကလေးတွေဟိုမသိတော့လောက်တာပါဆိုတော့ခိုင်းနေအားတော့အဲ့ဒါမျိုးဒီတရားစီလေးရောက်လာတယ်အင်းကြောင်ကောင်းတာပြည်တဲ့နေရာရောက်သွားရင်ဘယ်နဲ့လောက်ခကိုပင်နေလို့မှာတော့တယ်လို့ဒေးတော့အကောင်ရောင်းတတ်မှာလဲမှာလဲတယ်လဲတယ်ແລະဒီအပိုင်းလေးဆိုတော့ဒီဘာမှတော့ဒါမှမမှတ်ညာကောင်းဘူးခုဒီဥစ္စာကိုဘာလောက်ရောင်းနေဆိုရင်ဘယ်လောက်ဆိုတော့တခါတည်းပြောနိုင်ဘူးဒီတော့အသက်60ပြည့်ပြီသူတော့အခုသူသွားတဲ့ဆိုတဲ့ဟာဆရာတော်တို့ပြောတဲ့နေရာကြီးတစ်ခေါက်မှမရောက်ဘူးသူသွားလည်းမသွားတတ်ဘူးအဲ့လိုတွေအဖေကခုဖုန်းဆက်လိုက်ရကြောင်းလာခဲ့တော့လို့နော်ဟယ်လိုမင်းလိန်အောင်ဟမ်ဟဲ့ခုတော့မင်းတင်ကန်းလည်းပြန်မို့တော့ဟုတ်လားမင်းအိမ်ကိုမင်းမိပါစေထည့်ပြရမယ်နော်ဘုံတပည့်တော်ဘုံကြာ
ောင်းလေးစားနဲ့ဘုံလို့ဟွာနဲ့ဘုံနမလေးတွေနဲ့ပြီးခဲ့အောင်ပြတပီတော်တို့အစဉ်ပြေအဲ့ဟိုတက်ခဲ့အောင်လေလျာနှစ်ယောက်လူတိုင်းတည်ရတဲ့က Facebook ထဲမှာအောက်ကြည့်လိုက်ပြီးတော့ကတော့ဒီနန်းကြီးတို့ကကြပြီးတော့မသိတဲ့နေရာမရှိဘူးဒီလိုကြအဲ့လို Facebook လည်းဘုံကလည်းဆက်လို့ရတဲ့အဆုတ်ပဲရှိကြပါဗျာ။ဟိုကျောင်းလေးနဲ့ဘုံဘူးလေးနဲ့ဟိုမှတ်ထားပြီးတော့ဒီနားနေနားနေမှာနေ16မှာဒီနားနေကျောင်းချောကျော်ရတဲ့ရောက်ပြီ။ရလား။မင်းအခုဒီတက်ခွေအောင်တက္ကမကြီးလိုဒီရောက်ခေါ်ပါရင်နော်။ဓမ္မပြရဓမ္မပြရခေါ်သွားပါဗျာ။ဒီနေ့ဒီပဲ live ဆိုရင်ဘာပြောပြောနော်အန်ဒီရများဟိုဟာဖြင့်ထိမ့်ထားရတယ်ကျေးဇူးတင်ပါတယ်။ရုပ်လည်းပတ်ရှိရုပ်ကဒီနားလုံးဝမထင်ဘူး။လည်းဝေးဝေးမရောက်တာပေါ့ကောင်အောင်ပါ။နောက်ဆုံးကြတော့ကျောက်ကဒီပတ်ဝန်းကျင်မှာမရှိတော့ဘူးဆိုတော့အနည်းတက်ပိုက်တော့ငါပြန်ရှာအောင်မယ်လို့တွေးရှာ။ဒီနေ့ပဲစုံစမ်းခိုင်းတာဒီနေ့တွေ့တာ။ဒီရွှေဆိုင်ရံမှာပွဲရှိတာကိုကျောက်ကကောင်းနဲ့မတီးဘူး။ရွှေဆိုင်ရံပွဲဆိုတာဥစဉ်တစ်ခါမှမလာဘူး။ရွှေဆိုင်ပွဲကဒါမဖြစ်လို့ချင်းတိတ်တိတ်ဒီနားလေးမှာဟိုဟာရှိတယ်ရွှေဆိုင်ဆိုတော့ဂျွာကြီးတွေပါရှိတယ်။အဲ့ကျောင်းထိုင်ဘုံကြီးကပေါက်ဖက်ကဥစဉ်တို့ပေါက်ရာကြီးပင်ဖက်ကကြွားကြီးတွေပါပထမဝဲခဏခဏလှုပ်တယ်ဒီဘယ်နားလေးမှာကြွားကြီးတွေအုံကျော်အုံကျော်မဟုတ်ဘူးခမကြီးဒီစေဘုတ်ဟိုတော့ဟိုဘာကြွားလို့မတူတော့မကြီးဒီဘက်ကနေလာလာဦးစုံဒီဖေရောက်လာလာဖူးဘူးတယ်နှစ်ခေါက်တော့ပထမဝဲဖူးလို့ရှိတဲ့တင်လာလာဟိုတူဟိုကားနဲ့လိုက်ပူတာအဲ့ဒီယူဟာအတန်ကောင်ရန်လေးစားတာဆိုင်ငယ်တွေနဲ့ဆိုဝိုင်းနဲ့ဘုံကြီးတွေကြွားလာဆိုသူဆိုင်ငယ်ရက်ပေးပြီးတာလှုပ်လေးတွေချီလို့ဟိုဟာဦးစုံတက်ကဟို36ဆိုတော့ဦးစုံဟိုဟာလောက်က25လောက်ကအဲ့လိုတိုက်ကားဝတ်တယ်ဗမာဘာလို့ဘာယူဆိုင်ရှိတယ်ဟင်မင်းကလင်ကကျင့်နဲ့ဝစားရယူသွားအောင်ပါလားယူသွားတော့ဟာမင်းပါလာတဲ့တင်တယ်ကဲကမ္ဘာကျူးစုတင်ပါနော်